1965年မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်1001ကိုမောင်လှိုင်းအယူခံတရက်ခန့်ECN ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီး ဒေါ်ယူပါဆောင်မင်းမှဖက်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမပထမအယူခံမှုတရားသူကြီးဦးသက်ဖေရှေတွင်ဒေါ်အေးလှအယူခံတရလို့နှင့်ကိုမောင်လှိုင်းအယူခံတရခန့်မြို့ပြဆိုင်ရာငားရန်ခအကြီးကျယ်ရေးအုပ်ပတိပုံမှာစနစ်၁၅ဥပစာအိမ်များဟောင်းနှွမ်းယူရင်းချင်း အသစ်ပြန်လဲဆောက်လုပ်ရန်အတွက်ရိုးဖြောင့်တော်သဘောဖြင့်ရယူလိုခြင်းပြန်လဲဆောက်လုပ်ရန်အိမ်ပုံစံဆွဲ၍မြူနီစီပယ်တွင်အခွင့်အမိန့်တောင်းခံခြင်းဆုံးဖြတ်ချက်အင်ရှင်တအူးသည်မိမိငှားရန်ထားသောအိမ်ကိုပြန်လဲဆောက်လုပ်ရန်အတွက်အကြောင်းအားလျော်စွာရိုးဖြောင့်တော်သဘောဖြင့်ရယူလိုကြောင်းပြသနိုင်မှသာအိမ်ငှားများအပေါ်1965 မြို့ပြဆိုင်ရာငှားရန်ခကြီးကျယ်ရေးအုပ်ပတိပုံမှာစနစ်၁၅အရာဒီဂရီရနိုင်မည်ဖြစ်သည့်အကြောင်းအားလျော်စွာရိုးဖြောင့်တော်သဘောဖြင့်ရယူလိုသည့်ဆိုခြင်းမှာလိန်လေလှည့်ဖြားရွေမဟုတ်သည့်အပြင်ရယူလိုသည့်အကြောင်းလဲရှိရန်လိုပေသည်အင်ရှင်အနေဖြင့်မိမိအိမ်ဟောင်းကိုဖျက်ပြီးအိမ်သစ်ကိုအမှန်တကယ်ဆောက်လုပ်ရန်ရည်ရွယ်ချက်ရှိလျင်အင်ရှင်အနေဖြင့် အင်ပြန်ဆောက်ရန်ရိုးဖြောင့်တော်သဘောရှိသည့်ဟုဆိုရပေမည်။ဒေါ်သိန်းရွှေနှင့် SM Chowdhury 1953ခုနှစ်မြန်မာပြည်စီရင်ထုံး1905ကိုရည်ညွှန်းသည့်အယူခံတရလိုအနေဖြင့်အရင်သစ်ပြန်လဲဆောက်လုပ်ရန်အိမ်ပုံစံဆွဲ၍မြူနီစီပယ်၏အခွင့်အမိန့်ကိုတောင်းခံပြီးဖြစ်သည့်ပုံစံအရအိမ်သစ်ဆောက်လုပ်ရန်အယူခံတရလိုတွင် ငွေကြေးအင်အားရှိသည့်တို့ဖြစ်ရာအယူခံတရလိုသည့်အင်သစ်ဆောက်လုပ်ရန်အတွက်ရိုးဖြောင့်တော်သဘောနှင့်ရယူလိုသည့်ဟုလည်းကောက်ယူရမည်ဖြစ်သည်အယူခံတရလိုအတွက်မစ္စတာတီစီဒေါ်ဂျင်အယူခံတရခန့်အတွက်မစ္စတာတီပီ1တရားသူကြီးဦးသက်ဖေနှစ်ဖက်ပညာရှိရှိနေကြီးများ၏သဘောတူညီချက်အရာ ဤအမှုကို1965ခုနှစ်တရမပထမအယူခံမှုအမှတ်59 56 59ကို60 62နှစ်အတူကြားနာခဲ့သည့်အလှယောက်ဤစီရင်ချက်သည်ထိုအမှုများ၏စီရင်ချက်ဖြစ်သည်ဟုမှတ်ယူရမည်ဖြစ်သည်အယူခံတရလိုဒေါ်အေးလှသည်အင်းစိန်မျိုးကမာရိုတုခလန်းအမှတ်196ရှိ ဥပစာဤအင်ရှင်ဖြစ်သည်ထိုဥပစာတွင်အိမ်နှစ်ဆောင်ရှိရာတဆောင်၌လေးခန်းရှိပြီးကြံတဆောင်တွင်နှစ်ခန်းရှိသည်ထိုအခန်းများ၌အယူခံတရခန်း၆ဦးသည်အယူခံတရလိုဤအိမ်ငှားအဖြစ်နေထိုင်လျက်ရှိသည်အယူခံတရလိုကထိုဥပစာအိမ်များသည်ဟောင်းနှွမ်းယူရင်းနေသဖြင့်အသစ်ပြန်လဲဆောက်လုပ်ရန်အတွက် အကြောင်းအားလျော်စွာရိုးဖြောင့်တော်သဘောဖြင့်ရယူလိုရွေအယူခံတရခန့်တို့အားဖေရှားပေးရန်ရန်ကုန်မြို့တရမယုံတွင်တရားစွဲဆိုရာအယူခံတရခန့်တို့ကအခင်းဖြစ်ဥပစာမှာကောင်းမွန်ခိုင်ခန့်သေးသည့်အလျောက်အယူခံတရလိုကအကြောင်းအားလျော်စွာသဘောရိုးဖြင့်ရယူလိုသည့်ဆိုခြင်းမှာမမှန်ကန်ကြောင်း ငါးရန်ချင်းကိုရက်စဲသည့်နိုတစ်စာမှတရားမဝင်ကြောင်းထုတ်ချေကြသည်ပညာရှိရာဘတ်တတိယတရားသူကြီးသည်နှစ်ဖက်အမှုသည်နှင့်တသက်များကိုကြားနာပြီးနောက်နိုတစ်စာမှတရားဥပဒေနှင့်ကိုင်းညီတော်လဲအယူခံတရလိုသည်ဥပစာကိုအကြောင်းအားလျော်စွာသဘောရိုးဖြင့်အင်သစ်ဆောက်ရန်ရယူလိုသည်ဟုမဆိုနိုင်ဟုအဆုံးအဖြတ်ပြုကအယူခံတရလိုဤ အမှုများအားပါလက်ခဲ၏ထိုကဲ့သို့ပါလက်ခဲသောစီရင်ချက်နှင့်ဒီဂရီတို့ကိုမကျေနပ်သဖြင့်ဤအယူခံမှုများကိုတင်သွင်းလာခြင်းဖြစ်သည်အယူခံတရခန့်တို့၏ပညာရှိရှိနေကြီးဦးတီပီ1ကအောက်ယုံ၏ဒီဂရီများမှအယူခံဝင်နိုင်သောဒီဂရီများမဟုတ်၍
อีอายุขันหมู่เมียงโกและมะคันเต็งจองเต็มยาลาอีโทเต็มยาเจ็มมาลงว่าอันเนตารามะชีดอเต็มยาเจตตาผิดติปัญญาชีชีเนจีติศีลดีกรีเมียวโกเตย่ายงจุ๊ดอายุขันเวนายติโซติหุปยาทันทาดอทองกุยายเช้าเสกูเนยุปยาสายาง้ายังกะจิเจยีอุปเตอี ပုံမှန်ဆက်ရှိကိုလေးလာမိဟန်မတူရွေးတာရခုကဲ့သို့အခြေအမြင့်မရှိသောရှောင်းလေးချက်ကိုတင်ပြလာသည်ဟုယူဆရမည်ဖြစ်သည်အရှင်တဦးသည်မိမိငှားရန်ထားသောအိမ်ကိုပြန်လဲဆောက်လုပ်ရန်အတွက်အကြောင်းအားလျော်စွာရူဖြောင့်သောသဘောဖြင့်ရယူလိုကြောင်းပြသနိုင်မှသာ အင်္ဂါမြအပေါ်ထောင်965ခုနှစ်မြို့ပြဆိုင်ရာငှားရန်ခကြီးကြပ်ရေးဥပဒေပုံမှာစနစ်တငှားအရာဒီဂရီရနိုင်မည်ဖြစ်သည်ထို့ကဲ့သို့အမှုများတွင်အဓိကစဉ်းစားရမည့်အချက်မှာအင်ရှင်သည်ငှားရန်ထားသောအင်ကိုအသစ်ပြန်လဲဆောက်လုပ်ရန်အကြောင်းအားလျော်စွာရိုးဖြောင့်သောသဘောဖြင့်ရယူလိုခြင်းဟုတ်မဟုတ်ဆိုခြင်းပင်ဖြစ်၏ အကြောင်းအားလျော်စွာရိုးဖြောင့်သောသဘောဖြင့်ရယူလိုသည်ဆိုခြင်းမှာလိန်လေလှည့်ဖြားရွေးမဟုတ်သည့်အပြင်ရယူလိုသည့်အကြောင်းလည်းရှိရန်လိုပေသည်အင်ရှင်အနေဖြင့်မိမိ၏အိမ်ဟောင်းကိုဖျက်ပြီးအင်တစ်ကိုအမှန်တကယ်ဆောက်လုပ်ရန်ရည်ရွယ်ချက်ရှိလျင်အင်ရှင်အနေဖြင့်အင်ပြန်ဆောက်ရန်ရိုးဖြောင့်သောသဘောရှိသည်ဟုဆိုရမည်ဖြစ်သည် ရှင်တို့အင်ပြန်ဆောက်ရန်ရိုးဖြောင့်သောသဘောရှိုံဖြင့်မပီးသေးချေအကယ်၍ငှားရန်ထားသောအိမ်မှာမကြာမီခန့်မှဆောက်လုပ်ခဲ့သည့်အိမ်သစ်တစ်ဆောင်ဖြစ်နေပါကထိုအိမ်ကိုဖျက်ပြီးနောက်ထပ်ကြီးကျယ်ခန်းသာသည့်အိမ်အသစ်ပြန်လဲဆောက်လုပ်မည်ဆိုလျှင်အင်ရှင်အနေဖြင့်ငှားရန်ထားသောအိမ်ကိုအကြောင်းအားလျော်စွာရယူလိုသည်ဟုဆိုနိုင်မည်မဟုတ်ချေ ထို့ကြောင့်အင်ရှင်တဦးသည်ငှားရန်ထားသောအင်ကိုအမှန်တကယ်ဖျက်၍အင်သစ်ဆောက်လုပ်ရန်ရည်ရွယ်ချက်ရှိရမည်ဖြစ်ပြီးထို့ကဲ့သို့အင်သစ်ဆောက်လုပ်ရန်အကြောင်းလည်းရှိမှသာမြို့ပြဆိုင်ရာငှားရန်ခကြီးကြပ်ရေးဥပဒေပုံမှာစနစ်တင့်ငှားရာအင်ငှားများအပေါ်ဒီဂရီရနိုင်မည်ဖြစ်သည်ထို့အချက်နှင့်ပတ်သက်၍ယခုအမှုဤ အကြောင်းချင်းရများနှင့်ထပ်တူထမျှတူညီသည့်ဒေါ်သိန်းရွှေနှင့် SM 6ဒူရီတိတူဤအမှုကိုသာရည်ညွှန်းလိုပေသည်ထို့အမှုတွင်ငှားရန်ထားသောဥပစာမှအနှစ်ပေါင်း 30 ခန့်ကြာသည့်အိမ်ဖြစ်ရာအင်ရှင်အနေဖြင့်အင်အသက်ဆောက်လုပ်ရန်သက်ဆိုင်ရာမြူနီစီပယ်အဖွဲ့ဤအခွင့်အမိတ်ကိုရထားပြီးဖြစ်သည့်အပြင်အင်ရှင်သည် အင်အသစ်ဆောက်လုပ်ရန်ဒနာအင်အားရှိသူတဦးဖြစ်၍အကြောင်းအားလျော်စွာရိုးဖြောင့်သောသဘောဖြင့်ဥပစာကိုရယူလိုသည်ဟုကောက်ယူရမည်ဖြစ်ကြောင်းဆုံးဖြတ်ထားလေသည်ထိုစီရင်ထုံးမှတရားရုံးချုပ်၏နှစ်ဦးထံစီရင်ထုံးတစ်ခုဖြစ်၍ကျွန်ုပ်အနေဖြင့်လိုင်းနာရမည်တာဝန်ရှိပေသည်ဤအမှုတွင်အခင်းဖြစ်ဥပစာများမှနှစ်ပေါင်း 20 ကျော်ခန့်ရှိသည့်အစာအုပ်များဖြစ်ပြီးအိမ်အိုများဖြစ်သည်ဟုအယူခံတရားခံတို့၏တသက်များဖြစ်ကြသည့် အမ်ဒါဝင်းနှင့်ဦးချစ်တင်တို့ကိုယ်တိုင်ကထွက်ဆိုထားကြသည်အယူခံတရားခံမောင်းလှိုင်ကအမိုးမှတုတ်ကိုအုတ်ခဲနှင့်ဖိထားရကြောင်းဝန်ခံထားသည်အယူခံတရားခံကိုလောကအိမ်ပြင်ပေးရန်အယူခံတရားလိုအားပြောပူကြောင်းဝန်ခံချက်ရှိနေသည်အထက်ပါအကြောင်းရမြားကိုပေါင်းဆက်ကြည့်ရှုလျှင်အခင်းဖြစ်ဥပစာသည်ဟောင်းနွမ်းယိုယွင်းနေသည်ဆိုခြင်းမှထင်ရှားသည် ထို့ကြောင့်အင်ရှင်အယူခံတရားလိုသည်ငှားရန်ထားသောအင်ကိုပြန်လဲရယူရန်အကြောင်းရှိသည်ဟုယူဆရမည်ဖြစ်သည်ဦးချစ်တင်ကထိုဥပစာကိုနောက်ထပ်ဆယ်နှစ်ခန့်နေထိုင်နိုင်သည်ဟုဆိုကမျှဖြင့်အင်ရှင်သည်အခင်းဖြစ်ဥပစာကိုအကြောင်းအားလျော်စွာရယူလိုခြင်းမရှိဟုမဆိုနိုင်ပေအယူခံတရားလိုအနေဖြင့် အင်အသစ်ပြန်လဲဆောက်လုပ်ရန်အိမ်ပုံစံဆွဲ၍မြူနီစီပယ်၏အခွင့်အမိတ်ကိုတောင်းခံပြီးဖြစ်သည်ပုံစံအရအင်အသစ်ဆောက်လုပ်ရန်အယူခံတရားလိုတွင်ငွေကြေးအင်အားရှိသည်ဆိုခြင်းကိုအယူခံတရားခံများအနေဖြင့်ညှင်းဆိုခဲ့ကြခြင်းမရှိပေတို့ဖြစ်ရာအယူခံတရားလိုသည်အင်အသစ်ဆောက်လုပ်ရန်အတွက်ရိုးဖြောင့်သောသဘောနှင့်
ရာယူလိုသည်ဟုလည်းကောက်ယူရမည်ဖြစ်သည်အယူခံတရခံတို့၏ပညာရှိရှိနေကြီးခအယူခံတရလို၏အိမ်ပုံစံအရလက်ရှိအင်္ဂါများကိုပြန်လည်၍အင်္ဂါချထားနိုင်မည်မဟုတ်၍အကြောင်းအားလျော်စွာယူဖြောင့်သောသဘောနှင့်ရာယူလိုသည်ဟုမဆိုနိုင်ကြောင်း ပုံမှာစနစ်တင့်ငါအရာဆိုလည်ရင်အင်္ဂါများအားဥပစာကိုပြန်ပေးပါမည်ဟုခံဝင်ချုပ်ချုပ်ဆိုရမည်ဖြစ်ရာပုံစံအရအင်ဆောက်လုပ်မည်ဆိုလည်ရင်ထိုဝင်ခံချုပ်အတိုင်းဆောင်ရွက်နိုင်မည်မဟုတ်၍ဒီဂရီမချပေးနိုင်ကြောင်းထပ်မံတင်ပြလာ၏ပုံမှာစနစ်တင့်ငါအရအင်္ဂါများဖယ်ရှားပေးရမည်ဥပစာမှာ လူနေအိမ်ဖြစ်လျင်နောက်ထပ်အသစ်ဆောက်လုပ်ရမည်ဥပစာလဲလူနေအိမ်ဖြစ်ရမည်ဟုပြဋ္ဌာန်းထားခြင်းမရှိဥပဒေကအဆောက်အဦးပြန်လဲဆောက်လုပ်ရန်သာပြဋ္ဌာန်းထားသဖြင့်လူနေအိမ်သာမကအခြားအဆောက်အဦးမျိုးကိုလည်းဆောက်လုပ်နိုင်ပေသည်လူနေအိမ်ဆောက်လျင်လဲမူလအိမ်အတိုင်းပြန်လဲဆောက်လုပ်ရန်မလိုပေဤကိစ္စနှင့်ပတ်သက်၍မိတ္တစာတုံးသူတမဝရမ အသင်းလီမီတန်နှင့်ကိုမူစာနှစ်တို့အမှုတွင်အောက်ပါအတိုင်းဆုံးဖြတ်ထားသည့်ကိုတွေးမြင်နိုင်ပေသည်မြို့ပြဆိုင်ရာငှားရန်ကကြီးကြပ်ရေးအုပ်ပဒေစနစ်၁ငှားတွင်အဆောက်အဦးခိုတာဖော်ပြ၍ပြုပြင်ဆောက်လုပ်ရာတွင်မြည်သည့်အဆောက်အဦးဖြစ်ရမည်ဟုဖော်ပြထားခြင်းမရှိသည်မှပေါ်လွင်သည်ထို့ကြောင့် အိမ်ပုံစံတွင်အယောင်းအဝဲအဆောက်အဦးပြုလုပ်ရန်ပါကားမျှဖြင့်အကြောင်းအားလျော်စွာရိုးဖြောင့်သောသဘောဖြင့်ရာယူလိုခြင်းမဟုတ်ဟု၍ဆုံးဖြတ်ရန်မသင့်ဟုထင်မြင်သည်အထက်ပါအကြောင်းရက်များကြောင့်အောက်ယုံစီရင်ချက်နှင့်ဒီဂရီတို့ကိုပယ်ဖြတ်ပြီးအယူခံတရလိုဆွဲဆိုသည့်အတိုင်းအယူခံတရခံများအားအခင်းဖြစ်ဥပစာမှဖယ်ရှားပေးရန်ဒီဂရီချမှတ်လိုက်သည် အယူခံတရလိုသည်ဥပစာမှအင်္ဂါများဖြစ်ကြသည့်အယူခံတရခံတို့ပြောင်းရွှေ့ထွက်ခွာသွားမည်နောက်ကိုလအတွင်းအရင်အသက်ကိုပြီးစီးအောင်ဆောက်လုပ်ပါမည်ဟုနှစ်ထောင်ကျပ်တန်ခံဝင်တရားဖြင့်ဝန်ခံချုပ်ချုပ်ဆိုရမည်အယူခံတရခံတို့သည်အယူခံတရလိုဤတရားစရိတ်များကိုကြားခံရမည်ဖြစ်သည်ရှေးနေစရိတ်တမှုလျှင်18ကျပ်သတ်မှတ်သည်